မင်္ဂလာပါရှင်VOA TV Magazine စီစဉ်ကကြိုဆိုပါတယ်VOA TV Magazine စီစဉ်ကိုနေ့သမီးမှာစံတော်ချိန်မနေ့ခုနှစ်ရက်ကနေခုနှစ်ရက်ထိတကြိမ်ညနေခုနှစ်ရက်ကနေခုနှစ်ရက်ထိတကြိမ်တရက်ကိုနေ့ချိန်ထုတ်လွှင့်နေပါတယ်တနင်္ဂနွေနေ့မနေ့တိုင်းပတ်စဉ်စီစဉ်သစ်တွေကိုတင်ဆက်သွားမှာပါကိုသိန်းထိုင်ဦးရေအခုဆိုလိုင်းလာစတုထပ်ပတ်အစီအစဉ်မှာဘယ်လိုထူးခြားတဲ့သတင်းတွေပါလဲဆိုတာအရင်ဆ
မြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေတွေတိုးတက်လာအောင်ကုညီဆောင်ရွက်ပေးဖို့အိန္ဒိယနိုင်ငံကိုအမေရိကန်နိုင်ငံသားရေးဝန်ကြီးဟီလီရီကလင်တန်ကတိုက်တွန်းလိုက်ပါတယ်အခုတော့မြန်မာနိုင်ငံနိုင်ငံတကာသတင်းတွေကိုကြည့်ကြအောင်ပါခင်ဗျာ မြန်မာနိုင်ငံပေါ်ရေးယူပိတ်ဆို့တံခတ်မှုတွေကိုတည်တံ့တိုးဖို့အမေရိကန်အောက်လွှတ်တော်ကဇူလိုင်လ23ရက်နေ့မှာအတန်းနဲ့မဲခွဲဆုံးဖြတ်ပြီးအတည်ပြုလိုက်ပါတယ်မြန်မာအစိုးရရဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ဒီမိုကရေစီအတွင်းကူးပြောင်းရေးလှုပ်ဆောင်မှုပြက်ကွက်နေတာတွေကြောင့်အမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံလွတ်မြောက်ရေးနဲ့ဒီမိုကရေစီအုပ်ဘုတွေကိုနှစ်ထောင်သုံးခုနှစ်မှာပ
ဒီနေ့ဆောသောဘက်ကလည်းမြန်မာအစိုးရခေါင်းဆောင်တွေကိုလည်းညီဝင်ခွင့်ဗီဇာပိတ်ပင်ထားပါတယ်အရေးယူပိတ်ဆို့မှုတည်တံ့တိုးတာကိုအောက်လွှတ်တော်ကတည်ပြုပြီးရင်အထက်လွှတ်တော်ကထပ်မံတည်ပြုဖို့ရှိပြီးနောက်ဆုံးသမ္မတဥပမာလက်မှတ်ရေးထိုးမှာဖြစ်ပါတယ်ဒီနေ့ဆောသောဘက်ကလည်းညီမာနိုင်ငံအတွင်းအမေရိကန်စီးပွားရေးလုပ်ငန်းတွေယင်းနှစ်မြောက်နေတာကိုတားမြစ်တဲ့အရေးယူပိတ်ဆို့မှုနောက်
ကို American နိုင်ငံသားရေးဝန်ကြီး Hillary Clinton ကတိုက်တွန်းလိုက်ပါတယ်။သုံးရက်ကြာအိန္ဒိယနိုင်ငံခရီးစဉ်အတွင်းဇူလိုင်လ20ရက်နေ့အိန္ဒိယနိုင်ငံတောင်ပိုင်းစိတ်ကမ်းမြို့ချက်နိုင်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာ American နိုင်ငံသားရေးဝန်ကြီး Hillary Clinton ကမြန်မာနိုင်ငံအရေးကိစ္စကိုထည့်သွင်းပြောဆိုသွားတာပါ။ Thank you and to all the members of the Indian government who joined မြန်မာနိုင်ငံအတွင်းကလူအခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးအိန္ဒိယနိုင်ငံမှာဝေဖန်ပြောဆိုဖို့တာဝန်ရှိတဲ့အကြောင်းနိုင်ငံသားရေးဝန်ကြီး Hillary Clinton ကပြောဆိုပါရတယ်။အိန္ဒိယနိုင်ငံအနေနဲ့စီးပွားရေးနယ်မဟာဗျူဟာအကျိုးစီးပွားအရာမြန်မာနိုင်ငံနဲ့ဆက်ဆံရေးတိုးမြှင့်ဆောင်ရွက်နေတာကိုနားလည်တဲ့အကြောင်းဒါပေမဲ့လည်းမြန်မာအစိုးရရဲ့ပြည်သူပြည်သားတွေအပေါ်ပြုမူနေတာတွေဟာစိတ်မကောင်းစရာအခြေအနေလို့နိုင်ငံသားရေးဝန်ကြီး Hillary Clinton ကပြောဆိုပါရတယ်။မြန်မာအစိုးရဘက်ကဒီမိုကရေစီရေးအပြောင်းအလဲတွေဆောင်ရွက်လာအောင်နဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဆက်ဆက်ဆွေးနွေးပြီးနိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးလာအောင်အိန္ဒိယနိုင်ငံအနေနဲ့နားချတိုက်တွန်းပေးဖို့သူကပြောဆိုသွားပါတယ်။အိန္ဒိယနိုင်ငံအနေနဲ့စီးပွားရေးအင်အားကြီးထွားလာတာနဲ့အမျှအိန္ဒိယချင်းနိုင်ငံတွေအပါအဝင်အာရှပစိဖိတ်ဒေသအတွင်းမှာနိုင်ငံရေးအရာဦးဆောင်ဦးရွယ်အခမ်းကဏ္ဍကိုခိုင်ခိုင်မာမာအရယူဖို့အမေရိကန်နိုင်ငံသားရေးဝန်ကြီး Hillary Clinton ကတိုက်တွန်းသွားပါတယ်ရှင်။လာမယ့်2014ခုနှစ်မြန်မာနိုင်ငံအာဆီယံဥက္ကဋ္ဌတာဝန်ယူရေးနဲ့ပတ်သက်လို့အာဆီယံခေါင်းဆောင်တွေနဲ့တန်တမန်အတိုင်းဝိုင်းတွေကြားမှာသဘောထားအမြင်မျိုးမျိုးရှိတဲ့အကြောင်းအာဆီယံခေါင်းဆောင်တွေကဇူလိုင်လတတိယပတ်အတွင်းဘာလီမှာကျင်းပတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာပြောဆိုပါတယ် Myanmar Chairmanship was supposed to have taken place back in 2005. တရားဝင်ဆုံးဖြတ်ချက်မချရသေးပေမဲ့မြန်မာနိုင်ငံအာဆီယံဥက္ကဋ္ဌတာဝန်ယူရေးနဲ့ပတ်သက်ပြီးအပြုသဘောဆောင်တဲ့စဉ်းစားချက်တွေရှိနေတဲ့အကြောင်းအင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးမာတီနာတလီကာဝါကပြောဆိုသွားတာပါမြန်မာနိုင်ငံအတွင်းဒီမိုကရေစီရေးတိုးတက်မှုတွေကိုကဲဖြတ်လေးလာဖို့အင်ဒိုနီးရှားနိုင်ငံကအဖွဲ့တစ်ဖွဲ့ဆီလွတ်မယ်လို့လည်းသူကပြောဆိုပါရယ်အာဆီယံအတွင်းအမှုချုပ်ဆူရင်ပစ်ဆူဝန်ကတော့မြန်မာနိုင်ငံအာဆီယံလက်ကျဥက္ကဋ္ဌအဖြစ်တာဝန်ယူရေးနဲ့ပတ်သက်လို့ဆုံးဖြတ်ကြတဲ့အခါမှာနိုင်ငံတကာရဲ့သဘောထားအမြင်တွေကိုလည်းထည့်သွင်းစဉ်းစားမှာဖြစ်တဲ့အကြောင်းပြောဆိုပါရယ်အာဆီယံစည်းဝေးအတွင်းတောင်တရုတ်ပင်လယ်မှာဖြစ်ပေါ်နေတဲ့ပြည်ပကဖြေရှားရေးမဖြစ်မနေလိုက်နိုင်ရမယ့်လမ်းညွန်ချက်တွေချမှတ်ဖို့အာဆီယံနဲ့တရုတ်အာဏာပိုင်တွေကြားမှာသဘောတူခဲ့ကြပါရယ်ရှင်နန်နဲ့သဘောဝတန်းွေကျော်ဝတဲ့တောင်တရုတ်ပင်လယ်စပတ်လီကျွန်းစုနီနာတော့ရဲ့ရေပိုင်နယ်တွေကိုသူပိုင်ကိုပိုင်ညင်းပွားပြီးမကြသေးခင်လတွေအတွင်းတရုတ်ဗီယက်နမ်နဲ့ဖိလစ်ပိုင်နိုင်ငံတွေကြားတင်းမာမှုတွေပေါ်ပေါက်ခဲ့တာကြောင့်ဒီကိစ္စကအာဆီယံနိုင်ငံခြားရေးဝန်ကြီးများစည်းဝေးအတွင်းအဓိကဆွေးနွေးတဲ့အကြောင်းအရာဖြစ်ခဲ့ပါတယ်ခင်ဗျာဇူလိုင်လ19ရက်နေ့ကကြာရောက်တဲ့အာဇာနည်နေ့အခမ်းအနားမှာ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ဒီမိုကရေစီကွန်ရက်ကပေးပို့တဲ့လွမ်းသူပန်းခွေတွေကိုအာဏာပိုင်တွေကနာမည်တက်ခွင့်မပေးခဲ့ပါဘူး။အာဇာနည်ကုန်းကိုပေးပို့တဲ့လွမ်းသူပန်းခွေတွေကိုအဖြူရောင်တိတ်တွေနဲ့ကတ်ထားခဲ့တယ်လို့မျက်မြင်သက်သေတွေကပြောပါရတယ်။ထားချက်ကိုဘုံကျုပ်ကိုမရခဲ့ပါဘူး။ဒါလို့ကျေးဇူးတင်ပါ
အာဇာနည်ကောင်းမှကျင်းပတဲ့အခမ်းအနားကိုမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ပြီးလွမ်းသူပန်းခွေချကာရဝပြုခဲ့ပါတယ်။ဒေါက်အောင်ဆန်းစုကြည်နေအိမ်အကျယ်ကျုပ်ကလွတ်မြောက်လာပြီးတဲ့နောက်ကိုနှစ်အတွင်းပထမဆုံးချိန်အဖြစ်အာဇာနည်ကောင်းမှကျင်းပတဲ့အခမ်းအနားကိုတက်ရောက်တာဖြစ်ပါတယ်။နေခင်ပိုင်းမှာလည်းဒေါက်အောင်ဆန်းစုကြည်အပါအဝင် NLD အဖွဲ့ဝင်တွေလူငယ်တွေနဲ့အတူပြည်သူ2000လောက်အာဇာနည်ကောင်းကိုတွားရောက်ပြီးကာရဝပြုအလေးပြုခဲ့ကြပါတယ်။အာဇာနည်နေ့လှုပ်ရှားမှုအကြောင်းသတင်းဆောင်မကိုနောက်ပိုင်းမှာရှုစားနိုင်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုကအာဂါသားနဲ့နောက်ဆုံးပြစ်လွတ်လိုက်တဲ့အတ္တလန္တစ်လွန်ပြန်ရင်းအား73ရက်ကြာအာဂါသားခီးစဉ်ပြီးဖလော်ရီဒါပြည်နယ်ကနေဒီအာဂါသားစခန်းကိုဇူလိုင်လ21ရက်နေ့ကပြန်လည်ဆင်းသက်ခဲ့ပါတဲ့နှစ်30ကြာအမေရိကန်ပြည်ထောင်စုရဲ့အာဂါသားနဲ့လွန်ပြန်ရင်းလွတ်တင်မှုအစီအစဉ်ကိုအဆုံးသတ်လိုက်ပြီးဖြစ်ပါတယ်။လူသားမျိုးဆက်တစ်ခုရဲ့ရည်မှန်းချက်တာဝန်တွေကိုထမ်းဆောင်ခဲ့တဲ့လွန်ပြန်ရင်းတမိုင်းမှာတခြားနှိုင်းရှင်လိုမရတဲ့တာဝန်တွေကိုထမ်းဆောင်ခဲ့ပြီးဌာနကိုပြန်လည်ဆင်းသက်လာခဲ့တဲ့လွန်ပြန်ရင်းအဖြစ် NASA ပြန်ကြားရေးအရာရှိတွေကကြေညာခဲ့တာပါ။ Atlantic လွန်ပြန်ရင်းဟာပြီးခဲ့တဲ့26နှစ်အတွင်းအာကာသခီးစဉ်33ချိန်ပြန်တန်းခဲ့ပါတယ်။အာကာသတွေကိုလူတွေဆေးလို့ရေးဂျူဒီဆက်သွယ်ရေးကိရိယာတွေတက်ဆင်ရေးနဲ့အာကာသစခန်းတည်ဆောက်ရေးတာဝန်တွေကိုထမ်းဆောင်ခဲ့ပါတယ်။ NASA အမေရိကန်အာကာသစခန်းအနေနဲ့တခြားအမေရိကန်အာကာသလေကြောင်းဆိုင်ရာကုမ္ပဏီတွေနဲ့အတူလွန်မြိုင်ရင်စာအာကာသထဲမှာသွားနိုင်ပြန်တခြားရင်တွေကိုအစားထိုးတည်ထွင်နိုင်မှုနီးလန်းတွေရှာဖွေနေပါတယ်။ NASA အာကာသစခန်းကိုအာကာသစီလူနဲ့ထောက်ပံ့ရေးပစ္စည်းတွေတင်ပို့တဲ့ပုဂ္ဂလိကပိုင်အဖြစ်ပြောင်းလဲတော့မှာဖြစ်ပါတယ်ခင်ဗျာ။ Syria နိုင်ငံမှာအစိုးရကိုထောက်ခံတဲ့စန့်ကျင်ဆန္ဒပြသူတွေကိုပြင်းပြင်းထန်ထန်တပ်ဖြတ်နှိမ်နင်းနေတယ်ဆိုပြီး Syria လူခွင့်ရေးလှုပ်ရှားသူတွေကပြောပါတယ်။နိုင်ငံအလဲပိုင်း Homs မြို့မှာအစိုးရစန့်ကျင်ရေးဆန္ဒပြသူတွေကိုပြစ်ခတ်နှိမ်နင်းတဲ့တနက်တန်တွေကြားခဲ့ရတဲ့အကြောင်းနဲ့ဆန္ဒပြသူတွေကိုဝိုင်းဝန်းပိတ်ဆို့ဖမ်းဆီးခဲ့တဲ့ရက်ွက်တွေပပတ်လဲမှာတန်ချက်ကကားတွေကိုလည်းရပ်ထားခဲ့တဲ့အကြောင်းမျက်မြင်သက်သေတွေကပြောပါရတယ်။ဇူလိုင်လ18ရက်နေ့နောက်ပိုင်းမှာ Syria အစိုးရကိုထောက်ခံတဲ့တပ်ဖွဲ့တွေကအနည်းဆုံးဆန္ဒပြသူလူ73ယောက်ကိုပြစ်တက်ခဲ့တဲ့အကြောင်းမျက်မြင်သက်သေတွေကဆိုပါရတယ်။ပြင်းထန်တဲ့အေဂျင်စီကတော့ Homs မှာအတုပပိုးတဲ့လူ9ဦးအပါအဝင်လူ20လောက်အသက်ခံရတယ်လို့သတင်းထုတ်ပြန်ထားပါတယ်။ Homs ဟာ Syria တမရဘာရှားအလာအဆတ်ကိုစန့်ကျင်ဆန္ဒပြသူတွေရဲ့အဓိကဗဟိုအချက်အချာမျိုးဖြစ်ပါတယ်။ Syria အစိုးရကနိုင်ငံသားသတင်းတောက်တွေနိုင်ငံဝင်ခွင့်နဲ့သတင်းယူခွင့်တွေပိတ်ပင်ထားတဲ့အတွက် Syria နိုင်ငံမှာဖြစ်ပျက်နေတဲ့အကြမ်းဖက်နှိမ်နင်းမှုတွေနဲ့ပတ်သက်ပြီးတိကျတဲ့သတင်းတွေရဖို့အခက်အခဲတွေရှိနေပါတယ်ရှင်။ဗြိတိန်နိုင်ငံမီဒီယာလုပ်ငန်းရှင်ကြီး Rupert Murdoch ပိုင်ဆိုင်တဲ့မီဒီယာလုပ်ငန်းတွေဟာသတင်းရယူတဲ့နေရာမှာတခြားသူတွေရဲ့တယ်လီဖုန်းထဲမှာခြံထားတဲ့ကိုရီးယားကိုရာသတင်းစကားတွေကိုခို့နားထောင်ခဲ့တယ်ဆိုပြီးဆွဆွဲခံခဲ့ရပြီးတဲ့နောက်ဗြိတိန်ပါလီမန်ကဒီကိစ္စကိုဆက်လက်စုံစမ်းစစ်ဆေးနေပါတယ်။တက်ဗလိုက်သတင်းစာ Editor ဟောင်းတွေဖန်ဆီးခံခဲ့ရသလိုဖုန်းခို့နားထောင်တဲ့ကိစ္စနဲ့ပတ်သက်ပြီးထိတ်တန့်ရဲအရာရှိတချို့လည်းယာရုကနှုတ်ထွက်ခဲ့ရပါတယ်။ပြည်ထောင်ဝင်ကြီးချုပ်ဒေးဗစ်ကင်မရွန်ကိုရိုက်ဟုံကိုနားထောင်နေဆိုတဲ့သတင်းစာအက်ဒီတာဟောင်းတယောက်ကိုအလုတ်ခတ်ခဲ့တာကြောင့်ဇူလိုင်လ21ရက်နေ့ကပါလီမန်ရှေ့မှောက်မှာဖြေရှင်းချက်ပေးခဲ့ရပါတယ်။အသက်80အရွယ်မီဒီယာလုပ်ငန်းရှင်ကြီးရူဘတ်မတ်ဒေါက်နဲ့သူ့ရဲ့ corporation မှာလက်ထောက်လဲဖြစ်တဲ့သားဖြစ်သူ James ကိုဟာပြည်ထောင်ပါလီမန်စုံစမ်းစစ်ဆေးကော်မတီကမေးတဲ့မေးခွန်းတွေကိုဇူလိုင်လ19ရက်နေ့မှာဖြေကြားပြီးအစစ်အစစ်ခံခဲ့ရပါတယ်။မေးခွန်းတွေကိုဖြေကြားနေတဲ့အချိန်ဆန္ဒပြသူတယောက်ကမိုးစိမ်ရတဲ့အခါမှာသုံးတဲ့အမြုပ်တွေကိုပကံတစ်ခုတည်းထည့်လာပြီးရူဘတ်မတ်ဒေါက်ရဲ့မျက်နှာကိုပြစ်ပေါက်ခဲ့ပါလေ။ရူဘတ်မတ်ဒေါက်အားအသင့်နေတဲ့အချိန်သူ့နောက်မှာထိုင်နေတဲ့အသက်40နှစ်အရွယ်ဇနီးဖြစ်သူဝန်ဒီတန်းကနောက်ကနေရုတ်ရက်ထားပြီးညာလက်နဲ့ဆန္ဒပြသူကိုရိုက်ပြီးခုခံကာဝေခဲ့ပါလေခင်ဗျာ။မန်ညိုရဲ့ဒီမီဒီယာလုပ်ငန်းရှင်ကြီးရူဘတ်မတ်ဒေါက်ကိုကာဝေပြီးတော့ဆန္ဒပြတဲ့သူကိုရိုက်ခဲ့တဲ့သူ့ဇနီးဒီဝန်ဒီတန်းကတော့အခုရက်ပိုင်းမှာတော်တော်လေးနာမည်ကြီးနေတယ်ဗျာနော်။ဟုတ်တယ်လေကိုသိန်းထိုင်ယူရဲ့ तू ကတတရမြောင်ဇနီးပေါ့နောက်ပြီးတော့ तू ကတရုတ်နယ်ဘွားလေးဖြစ်တယ်အဲ့ဒီလို तू ချက်ချင်းထပြီးတုံ့ပြန်လိုက်တာကိုကြည့်ပြီးတော့တရုတ်တိုင်းကားတွေကလိုပဲဆိုပြီးတော့တချို့ကလည်းပြောနေကြတယ်ရုံးမြင့်တန်ကြမှာလူတွေကဒီပထမပိုင်းကျားနာပွဲအကြောင်းကိုစိတ်ဝင်စားနေကြတာဗျာဒီတယ်လီဖုန်းခိုးနာထောင်တဲ့ကိစ္စအခြေအနေပြန်ပြီးတော့ရှင်းတာလေနောက်ပိုင်းတော့ဒီရူဘတ်မတ်ဒေါရဲ့ဇနီးကထပြီးတော့ဆန္ဒပြတဲ့သူကိုရိုက်တဲ့ပုံတွေကိုပဲထပ်တလဲလဲပြနေတော့တာဗျာဟုတ်တယ်ဒီအမှုကိုစစ်ဆေးနေတဲ့အမတ်တွေကလည်းဟာခမားဇနီးကတော့တကယ်ပါပဲဆိုပြီးတော့ချီးကျူးကြတယ်တင်းတွေထဲမှာလဲဝင်းဒီတင်းကသူရဲကောင်းဆိုပြီးတော့ရေးသားကြတယ်လေခုဆက်ပြီးတော့တင်းစောင်းမားတွေကိုရှူစားကြအောင်ပါခင်ဗျာပြီးခဲ့တဲ့
ဇူလိုင်လ19ရက်အာဇာနည်နေ့မှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့ NLD အဖွဲ့ဝင်တွေအပါအဝင်ဒီမိုကရေစီကွန်ရက်အဖွဲ့ဝင်တွေနဲ့ပြည်သူတွေလူ2000လောက်အာဇာနည်ကုန်းကိုခြိတက်ပြီးအလေးပြုခဲ့ကြပါတယ်။လွန်ခဲ့တဲ့10နှစ်အတွင်းပြည်သူအများအပြားပါဝင်ပြီးအာဇာနည်ခေါင်းဆောင်ကြီးတွေကိုဂါရဝပြုနိုင်ခဲ့တဲ့အခမ်းအနားတစ်ခုဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကတော့အာဇာနည်ခေါင်းဆောင်ကြီးတွေအသက်ပေးရကြိုးနှက်တဲ့တိုင်းပြည်ဖြစ်အောင်ကြိုးစားဖို့မှာကြပါတယ်။ဦးဝင်းဖေကအကြောင်းစုံကိုဆက်ပြီးတင်ပြပေးပါလိမ့်မယ်ရှင်။NLD အဖွဲ့ဝင်တွေက1948ခုနှစ်အာဇာနည်ကြီးတွေကြာဆုံးခဲ့တဲ့မနေ့10:38မိနစ်တည်မှာအိုအောဆွဲရာတွေအာဇာနည်ကုန်းဘက်ကိုမျက်နှာမူပြီးတော့အလေးပြုတာမြစ်တာပို့တာတွေလုပ်ခဲ့ကြပါတယ်။အသက်နဲ့ရင်ပြီးလွတ်လပ်ရေးအရာယူပေးခဲ့တဲ့အာဇာနည်ကြီးတွေကိုအခမ်းအနားတွေနဲ့ဂုဏ်ပြုနေုံနဲ့မပြီးပဲအာဇာနည်နိုင်ငံနဲ့ထိုက်တန်တဲ့လူမျိုးတွေဖြစ်အောင်ကြင့်ကြံစ조사နေထိုင်ကြဖို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကအခမ်းအနားမှာတိုက်တွန်းခဲ့ပါတယ်။ဒီနှစ်ဇူလိုင်လ19ရက်နေ့ကြာရောက်တဲ့64နှစ်မြောက်အာဇာနည်နေ့မှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်အာဇာနည်ပိတ်မှန်မှာကျင်းပတဲ့အခမ်းအနားကိုတက်ရောက်ဂါရဝပြုပါတယ်။ဒေါ်အောင်ဆန်းစုကြည်ရဲ့အကိုဖြစ်သူဦးအောင်ဆန်းဦးရဲ့မိသားစုနဲ့အတူတခြားအာဇာနည်ခေါင်းဆောင်ကြီးတွေရဲ့မိသားစုတွေလည်းအခမ်းအနားကိုတက်ရောက်ဂါရဝပြုပါတယ်။နေ့လယ်ပိုင်းမှာတော့ဒေါ်အောင်ဆန်းစုကြည်က NLD ပါတီဝင်တွေလူငယ်ကွန်ရက်အဖွဲ့ဝင်တွေနဲ့အတူနောက်တစ်ကြိမ်အာဇာနည်ခေါင်းကိုတွားရောက်ပြီးတော့ထပ်မံဂါရဝပြုခဲ့ပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေကအာဇာနည်ခေါင်းကိုချီတက်လာသူတွေကိုစစ်ဆေးမေးမြန်းတာတွေလုပ်ခဲ့ပြီးမြဲပတိဘက်ကဖြစ်တာတွေတော့မရှိခဲ့ပါဘူး။နေရာတချို့မှာတော့ခိတ္တဒါစီတာတွေရှိခဲ့ပါတယ်။ဒီမှာကျွန်တော်ပြောမယ်လွတ်လပ်စွာထုတ်ပြန်ဝင်ရှိနေတာ။လွတ်လပ်စွာရေးတဲ့ရေးသားပုံစံဝင်ရှိတယ်။အာဇာနည်ခေါင်းဆောင်ကြီးတွေကြာဆုံးခဲ့တဲ့နှစ်ပတ်လည်အခမ်းအနားကိုနှစ်စဉ်ကျင်းပခဲ့ကြပြီမယ်လေ။မြန်မာစစ်အစိုးရအဆက်ဆက်နောက်ပိုင်းနှစ်တွေမှာအာဇာနည်နေ့အခမ်းအနားတွေကိုမေးမိန်အောင်လုပ်ခဲ့တယ်ဆိုပြီးဝေဖန်မှုတွေလည်းရှိနေပါတယ်။ဒီချိန်ထဲမှာအာဇာနည်ခေါင်းဆောင်ကြီးတွေနဲ့ပတ်သက်လို့လူငယ်တွေအကြားမှာသိမသိကြတော့ဘူးဆိုပြီးတော့ဝန်းနေစကားဆိုသူတွေလည်းရှိနေပါတယ်အရင်တုန်းကသမရာကြီးမောင်းမောင်းလက်ထက်တုန်းကတော့သမရာကိုယ်တိုင်လာတာတော့တော်လိုင်းကောင်စီဥက္ကဋ္ဌတော်ကဘုရွှေသိမ်းဝင်းရဲ့ကိုယ်တိုင်လာတယ်သူကတိုင်အာဇာနည်ကြီးရဲ့ဇနီးတွေကိုလက်ဆွဲထုတ်ဆက်ပြီးတော့အပိစကားပြောတယ်လူတဲ့ကွန်ပျူတာပါညာပေါ့အဲနောက်ပိုင်းကျတော့ဘုရွှေအောင်ကြီးတို့ကဆက်နပြောဘူးဘုရင်းဘောင်ခါတို့အဲတင်ကြဲဝင်ကြီးဘုသူတောင်းတန်တို့နောက်ပြီးတော့ကတော့ကျွန်တော်မှပြရဘုတူကြီးဖုံးနေဘုတူကြီးဖုံးနေနောက်ပိုင်းကြတော့စိတ်မသိတော့ဒီနှစ်အာဇာနည်နေ့အခမ်းအနားကတော့ဒေါ်အောင်ဆန်းစုကြည်ပြီးခဲ့တဲ့နှစ်နေအိမ်အကျယ်ချုပ်ကလွတ်မြောက်ပြီးနောက်ပိုင်းပထမဆုံးကျင်းပတဲ့အခမ်းအနားဖြစ်သလိုလွန်ခဲ့တဲ့10နှစ်အတွင်း NLD အဖွဲ့ဝင်တွေနဲ့လူငယ်တွေအများဆုံးပူးပေါင်းပါဝင်နိုင်ခဲ့တဲ့အခမ်းအနားအဖြစ်မြမအရေးသုံးသပ်သူတွေကပြောဆိုနေကြကြောင်းပါခင်ဗျာပုဂ္ဂလိကပိုင်ရွှေကိုနိုင်အထုကုစေယုံ SSC ကပြည်တွင်းထုတ် Hot News Channel ကိုအသေးရေဖျက်မှုနဲ့တရားစွဲဆိုထားတာနဲ့ပတ်သက်ပြီးတရားရုံးကဘယ်လိုဆုံးဖြတ်မလဲဆိုတာကိုလူတွေစိတ်ဝင်စားနေကြပါတယ်။အထုကုစေယုံရဲ့ဝန်ဆောင်မှုအပေါ်ဝေဖန်ထားတဲ့စောင်းမပါအချက်လက်တွေကမှားယွင်းနေဆိုပြီးရော်ကြီးငွေကျပ်သိမ်းပေါင်း2000ရလိုတဲ့အကြောင်းတရားစွဲဆိုပေမဲ့သတင်းချာနယ်ဘက်ကတော့မီဒီယာလွတ်လပ်ခွင့်အရာပြည်သူလူထုသိသင့်သိတိုက်တာတွေကိုရေးသားတာဖြစ်တယ်ဆိုပြီးတော့တုံ့ပြန်ထားပါတယ်။အကြောင်းစုံကိုမသိငီထိုင်ကတင်ပြထားပါတယ်ခင်ဗျာ။Hot News Channel ကပုဂ္ဂလိကစည်းကမ်း SSCE ဝန်ဆောင်မှုဆိုတဲ့ခေါင်းစဉ်နဲ့စောင်းမတစ်ပုဒ်ရေးသားခဲ့ပါတယ်။ရွှေကုန်းတိုင်းထုကူစည်းယုံ SSC မှာတက်ရောက်စည်းကူတာမှုခံယူခဲ့ဘူးသူရဲ့မိသားစုဝင်တွေပြောကြားချက်နဲ့စည်းယုံကိုတွားရောက်ပြီးလိလချက်အရာဆိုပြီးရေးသားခဲ့တာပါ။ဒါကိုရွှေကုန်းတိုင်းစည်းယုံဘက်ကအသေးရေဖြတ်မှုနဲ့ရော်ကြီးငွေကျပ်သိမ်းပေါင်း2000ပေးဖို့ဇူလိုင်လ6ရက်နေ့ကတရားစွဲဆိုလိုက်ပါတယ်။Hot News Channel ဘက်ကတော့တရားရင်ဆိုင်မှုအသင့်ရှိတယ်ဆိုပြီးပြောဆိုလိုက်ပါတယ်။မမက notice စာ2000ကိုရင်ဆိုင်ပြည့်ရှင်းနေရပါတယ်။ဒီ notice စာ2000လုံးဟာလာလာကလေးမမရင်ဆိုင်ပြည့်ရှင်းဖို့အတွက်အားလုံးအသင့်ပါပဲ။ရွှေကုန်းတိုင်းထုကူစည်းယုံဘက်ကအခုစောင်းပါးမှာပါရှိတဲ့အချက်တွေဟာမမှန်ကန်တဲ့အတွက်တရားစွဲဆိုတာဖြစ်တယ်လို့ SSC ရဲ့ဥပဒေရေးရာအကြံပေးဦးရဲမြင့်က VOA ကဆက်သွယ်မေးမြန်းတာမှာ
telephone နဲ့အခုလိုဖြေကြားခဲ့ပါတယ်ဘာမှမဟုတ်ဘူးများတို့ကျွန်တော်တို့ဆေးရုံကိုအကြိမ်ကြိမ်လာပြီးတော့စုံစမ်းနေမင်းများနဲ့လို့ပြောပါတယ်အဲ့ဒါမှပါပါတယ်ဒါမှတကယ်တမ်းအပြင်ဆေးရုံမှာစုံစမ်းမင်းများနဲ့ဆိုတချို့ချက်တယ်လေသူတို့ဒါဘာမှရေးကြမလို့တဲ့ချက်တွေဖြစ်ပါမှာပါဥမာပေါ့ဗျာဟိုဆေးရုံမှာကျွန်တော်တို့သေပြီးမိနစ်20အတွင်းမှာကျွန်တော်တို့ဆေးရုံကနေပြီးတော့ငွေပေးလို့ရပါပြီဆိုပြောတဲ့ဆိုတဲ့အချက်မျိုးHot News Channel ရဲ့ရှင်းလင်းကတော့အခုတရားစွဲဆိုမှုကမီဒီယာကိုချိမ့်ချောက်တာဖြစ်တယ်လို့လည်းပြောပါတယ်။ဒါဒီနေ့ခြေလောင်းတွေပုံမှန်354မှာပေးထားတယ်။ဒါဒီလွတ်လပ်စွာပြောဆိုခွင့်ထုတ်ဖော်ခွင့်ရေးသားခွင့်။ဒါအဲ့ဒီမှာသရုပ်ရမှန်တယ်လို့လည်းနိုင်ငံတော်သမ္မတကစလွတ်တော်ဥပဒေဆိုအတိမတ်ပြလာတဲ့ကာလမှာနိုင်ငံတော်တရေကြီးများကနော်တရေမီဒီယာကိုစိတ်ခေါ်လေလို့ကျွန်တော်တို့ယူဆပါတယ်။ပြည်တွင်းသတင်းမီဒီယာတွေနဲ့စီးပွားရေးလုပ်ငန်းတွေအကြအသေးရေဖြတ်မှုနဲ့အပြန်အလှန်တရားစွဲဆိုမှုတွေအရင်ကလည်းရှိခဲ့ပေမယ့်အခုတရားစွဲဆိုမှုကတော့ရော်ကြီးကြက်သိန်းပေါင်း 2,000 တောင်းဆိုတာကြောင့်ရော်ကြီးအကြီးဆုံးတရားစွဲဆိုမှုဖြစ်ပါတယ်။ဒါအပြင်ပြည်တွင်းအင်အားကြီးစီးပွားရေးလုပ်ငန်းကြီးဖြစ်တဲ့ရွှေကုန်းတိုင်းအထူးကူဆေးရုံနဲ့အရင်စစ်အစိုးရလက်ထက်ကဒုတိယဗိုလ်ချုပ်ကြီးဟောင်းခင်မောင်တန်းရဲ့သမီးဖြစ်သူဒေါ်မမထုတ်ဝေတဲ့ Hot News Channel ရဲ့အမှုဖြစ်တာကြောင့်တရားရုံးကဘလို့ဆုံးဖြတ်မလဲဆိုတာကိုမြမစီးပွားရေးသမားတွေသတင်းသမားတွေသာမကပဲပြည်သူတွေကလည်းစိတ်ဝင်စားနေကြတာဖြစ်ပါတယ်ရှင်social media network ခေါ်လူမှုဆက်သွယ်ရေးကွန်ရက်တွေဟာတည်င်းအချက်အလက်ဖြန့်ဝေတာတွေအပြင်လူငယ်တူရဲ့အသံပြည်သူတွေရဲ့သဘောထားဆန္ဒတွေကိုထုတ်ဖော်တဲ့နေရာတွေဖြစ်ပြီးဟန်တာပိတ်ပင်လို့မရတဲ့အကြောင်းမြန်မာနိုင်ငံအရေးနှစ်ပေါင်းများစွာပါဝင်လုပ်ကိုင်ခဲ့သူဝါရှင်တန်အခြေစိုက်လူခွင့်ရေးလှုပ်ရှားရေးအဖွဲ့အကြီးအကဲ Jack Healy ကပြောပါတယ်မြန်မာဒီမိုကရေစီရေးလှုပ်ရှားမှုဟာလည်းလူမှုဆက်သွယ်ရေးကွန်ရက်တွေနဲ့ပေါင်းစည်းဆက်ဆက်နေရမယ့်လှုပ်ရှားမှုတစ်ခုလို့သူကမြင်ပါတယ် Jack Healy နဲ့ VOA တွေ့ဆုံမေးမြန်းထားတာကိုကိုဇော်ဝင်းလှိုင်ကတင်ပြပေးပါလိမ့်မယ်ရှင်အရှေ့လေပိုင်းဒေသလူထုဒီမိုကရေစီအောင်ကြွမှုတွေကနေတမိုင်းဝင်အပြောင်းလဲတွေပေါ်ပေါက်လာခဲ့တာဟာလူငယ်တွေလူမှုဆက်သွယ်ရေးကွန်ရက်တွေကိုစတင်တုံးလာခဲ့တာကြောင့်ဆိုပြီးမစ္စတာဂျက်ခဲလီကပြောပါတယ်ဒီလိုအပြောင်းလဲတွေမှာစစ်တပ်ရဲ့အခန့်ကဏ္ဍအရေးကြီးတဲ့အကြောင်းကိုလည်းသူက VOA နဲ့ဆက်သွယ်မေးမြန်းကမှပြောဆိုသွားပါတယ် I think in Egypt you have to remember the military almost was always against the people previous to that.အီဂျစ်မှာဆိုအရင်ကဖြစ်ခဲ့တဲ့ဆန္ဒပြပွဲတွေမှာစစ်တပ်ကလူထုကိုအမြဲဆန့်ကျင်ခဲ့တာခင်ဗျားအမှတ်ရမှာပါ။ Twitter နဲ့တခြားလူမှုဆက်သွယ်ရေးကွန်ရက်တွေကိုလူငယ်တွေစသုံးပြီးဒါမရီပေါ်ဆွဆွသာသာထွက်လာပြီးတဲ့နောက်မှာစစ်တပ်ဘက်ကလည်းအပြောင်းအလဲတွေရှိလာပါတယ်။အခုအပြောင်းအလဲကအီဂျစ်ရဲ့တမိုင်းကိုပါပြောင်းလဲလိုက်တာပါ။ Jack Healy ဟာမြန်မာနိုင်ငံအရေးလှုပ်ရှားမှုတွေကိုတချင်းဂီတအနုပညာနဲ့မီဒီယာတွေကတဆင့်ကဘာတိအောင်ကြိုးပမ်းခဲ့သူပါ2004ခုနှစ်ကကမ္ဘာနိုင်ငံအသီးသီးကနာမည်ကြီးအဆိုတော်တွေစုစုပေါင်း29ယောက်ပါဝင်ပြီးဒေါ်အောင်ဆန်းစုကြည်ကိုဂုဏ်ပြုတဲ့ The Lady ဆိုတဲ့ Day Album ကိုထုတ်ဝေခဲ့ပါတယ်။ Eric Clapton, U2 တေဂီတာအဆိုတော်ဘွန်နိုတို့ရဲ့တေးသချင်းနေတဲ့အတူမြန်မာပြည်သူတွေရဲ့အကြတဲ့ကိုကမ္ဘာကအာယုံဆိုင်လာအောင်မိမောင်းထုတ်ပြခဲ့တာပါ။ Thank God for Amnesty International. God keep safe Aung San Suu Kyi.2008ခုနှစ်မှာ YouTube website ကနေမြန်မာပြည်ရဲ့အခြေအနေဟာထပ်ပြီးအချိန်ဆန်းနေလို့မရတော့ဘူးဆိုပြီးကမ္ဘာကျော် Hollywood ရုပ်ရှင်သရုပ်ဆောင်တွေပါဝင်တဲ့ဗီဒီယိုဇာတ်လမ်းတို့လေးတွေကိုပြသနိုင်အောင်လဲ Jack Kelly ကထောက်ခံပံ့ပိုးခဲ့ပါတယ်။ Social media is really the weapon of the young of the world. You know, လူမှုဆက်သွယ်ရေးကွန်ရက်တွေကလူငယ်တွေအတွက်အစွမ်းအထက်ဆုံးလက်နက်တွေပဲလေ။တတိယကမ္ဘာနိုင်ငံတွေမှာအများစုကလူငယ်တွေပဲ။လူငယ်တွေကပြည်သူတွေပြောချင်ဆိုချင်တာတွေကိုသူတို့ရဲ့ကိုယ်ပိုင်နီးနာတွေနဲ့ထုတ်ဖော်ကြတယ်။တခြားနိုင်ငံကလူတွေလိုပဲသူတို့ကလည်းလွတ်လပ်ချင်ကြတယ်။ဒီဆန္ဒတွေကြောင့်ဒီမိုကရေစီမျှော်လင့်ချက်တွေရှင်သန်လာခဲ့တာပါ။ I think Aung San Suu Kyi in a way is built for this this generation of Twitters and Aung San Suu Kyi ရဲ့ကြီးမားတဲ့ဂုဏ်သိက္ခာပြည်သူတွေအတွက်စွမ်းဆောင်မှုသူ့ရဲ့မေတ္တာတရားကိုလူတွေကယုံကြည်ကြတယ်။လူငယ်တွေက Twitter နဲ့လူမှုဆက်သွယ်ရေးကွန်ရက်တွေကတဆင့်ဒေါ်အောင်ဆန်းစုကြည်နဲ့တီကျွမ်းကွင်ရကျင်နေဆိုတာကမြန်မာပြည်သူတွေရဲ့ခေါင်းဆောင်တယောက်ဆိုတာနဲ့ပိုပါတဲ့ဒီလိုပြင်ပနဲ့ဆက်သွယ်ထိတွေ့ခြင်းနဲ့ဆန္ဒတွေကပဲအာရကဘာမှာအကြမ်းမဖက်တဲ့ဒီမိုကရေစီရေးလှုပ်ရှားမှုတွေပေါ်ပေါက်လာအောင်တွန်းအားပေးခဲ့တာပါ
Jack Kelly က1999ခုနှစ်မှာကွယ်လွန်သူဒေါန်ဆန်းစုကြည်ရဲ့ခင်ပွန်းတဲ့ Michael Harris ကိုလူကိုယ်တိုင်တွေ့ဆုံခဲ့ဘူးသလို1999ခုနှစ်မှာရန်ကုန်ကိုသွားပြီးမြမဒီမိုကရေစီကောင်းဆောင်ဒေါန်ဆန်းစုကြည်နဲ့တွေ့ဆုံခဲ့ဘူးတယ်လို့ပြောပါတယ်အဲ့ဒီအချိန်ကလေးကသူကတိပေးခဲ့တဲ့အတိုင်းမြန်မာဒီမိုကရေစီအရေးမြန်မာပြည်သူတွေရဲ့လှုပ်ရှားမှုကိုနိုင်ငံတကာကအာရုံစက်လက်အောင်လူမှုဆက်သွယ်ရေးကွန်ရက်တွေကတစ်ဆင့်ကြိုးပမ်းဆောင်ရွက်ခဲ့တဲ့အကြောင်း VOA ကိုပြောပြသွားပါတယ်အင်တာနက်ကိုအခြေခံတဲ့လူမှုဆက်သွယ်ရေးမီဒီယာစနစ်တွေထွန်းကားလာပြီးမဲ့ရေဒီယိုဟာသတင်းတွေထုတ်လွှင့်တင်ဆက်ဖို့အရေးကြီးနေစေပဲဆိုပြီးအာရှဒေသကတက်ကြွလှုပ်ရှားသူတွေကရှုမြင်ထားပါတယ်။ဒါပေမဲ့လည်းအာရှဒေသတွင်ရေဒီယိုတန်လွင့်လုပ်ငန်းတွေတိုးချဲ့ရေးကတော့ဤပညာအခက်အခဲတွေနဲ့စီစီအစီမြင့်တွေကိုရင်ဆိုင်နေရပါတယ်။ဟောင်ကောင်ကနေရေဒီယိုတန်လွင့်လုပ်ငန်းတွေအကြောင်း Pros Labor ရဲ့သတင်းပေးပို့ချက်ကိုမအီးတနာကျော်ကတင်ပြပါလိမ့်မယ်ခင်ဗျာ။ဟောင်ကောင်မှာကနှစ်တိုင်းဇူလိုင်လတရက်နေ့ရောက်ပြီဆိုရင်လူပေါင်းတောင်ပေါင်းများစွာဟာစစ်တမ်းလှည့်လည်ပြီးတော့တရုတ်ရဲ့အုပ်ချုပ်မှုအောက်မှာနေထိုင်နေရတဲ့ဘဝနဲ့ပတ်သက်လို့စိုးရိမ်ပူပန်ရတာတွေကိုထုတ်ဖော်ကြပါတယ်။ဒါပေမဲ့သူတို့ရဲ့ခံစားချက်တွေကိုလေးလိုင်းပေါ်ကထုတ်ပြောနိုင်မှုအခွင့်အရေးကအနည်းလွန်တာပါ။လူကြိုက်များလာတဲ့သူ့ရဲ့ရေဒီယိုစကားဝိုင်းကို2004ခုနှစ်မှာရန်နာခံခဲ့ရတဲ့သူကတော့ဟောင်ကောင်ဥရေပြုသူတူဖြစ်ခဲ့ပြီးနိုင်ငံရေးနဲ့ပတ်သက်လို့မီဒီယာပေါ်မှာသုံးသပ်ပြောဆိုသူအယ်ဘတ်ချမ်ပဲဖြစ်ပါတယ်။I think it's self censorship on the station itself. အစိုးရကလာမပိတ်ခင်မှာကိုရေဒီယိုဌာနကသူတို့ဘာသာသူတို့အဲ့ဒီအစီအစဉ်ကိုရန်နာလိုက်တာပါ။အဲ့ဒီချိန်ကတရုတ်အဖွဲ့တွေကိုစန့်ကျင်ပြောဆိုသူတို့လည်းဖြစ်နေပါလေ။ဟောင်ကောင်ရဲ့အသိများများဆဆမရှိတဲ့မီတာလိုင်းတွေကိုအသုံးပြုနေရတဲ့ရေဒီယိုဌာနတွေပို့ပြီးများများရှိနိုင်အောင်လို့ Mr. Chan ကအစိုးရအနေနဲ့ digital အသံလွှင့်စနစ်ကိုအသုံးပြုပေးစေချင်တာပါ။We have a problem because Hong Kong ဟောင်ကောင်ကတောင်တွေပတ်လည်ဝိုင်းနေတယ်ဆိုတော့ဤပညာအရာကိုကအခက်အခဲရှိပါတယ်ကျွန်တော်တို့မှာမီတာလိုင်း59လိုင်းနဲ့ရေဒီယိုဌာန9ခုရှိပါတယ်မြင်းမျက်နှာတွင်ပြင်အနေထားနဲ့ရေဒီယိုဌာနတွေရဲ့တည်နေရာတွေကြောင့်အခုလိုမျိုးဖြစ်နေတာပါဒီလိုရေဒီယိုအတွက်မီတာလိုင်းတွေနဲ့တာဟာဤပညာအခက်အခဲရှိလို့ကြီးပဲမဟုတ်ပါဘူးလို့ပြောသူတွေလည်းရှိပါတယ်ငွေကြေးအင်အားစိုက်ထုတ်နိုင်တဲ့စီးပွားရေးလုပ်ငန်းကြီးတွေကိုပဲမီတာလိုင်းတွေပေးတဲ့နည်းနဲ့ထိန်းချုပ်ပြီးတော့လေးလိုင်းပေါ်ကပြောဆိုမှုတွေကိုအစိုးရကကတ်တပ်ဖို့စူးစမ်းတာလို့ဟောင်ကောင်အခွင့်အရေးတက်ကြွလှုပ်ရှားသူတွေကပြောပါရယ်တရုတ်နိုင်ငံရဲ့လက်အောက်မှာဆိုပေမဲ့တီးခြားအုပ်ချုပ်တဲ့ဟောင်ကောင်မှာစာနယ်ဇင်းလွတ်လပ်ခွင့်ရှိပေမဲ့လည်းတရုတ်ပြည်မကြီးမှာတော့ VOA အပါအဝင်အစိုးရကမထောက်ခံတဲ့အတန်းလွင့်ဌာနတွေကထုတ်လွှင့်ချက်တွေကိုခက်ခဲနေနေတဲ့တီးဖြတ်မှုစနစ်နဲ့ပိတ်ပင်ထားတာပါဟောင်ကောင်ကဇူလိုင်လ1ရက်နေ့ဆန္ဒပြပွဲကိုလည်းလိုင်းစင်မရှိဘဲနဲ့ခိုးလွင့်နေတဲ့ FM 101ဆိုတဲ့ရေဒီယိုစတေရှင်ကလွဲလို့ဘယ်ကမှမထုတ်လွှင့်ပေးပါဘူး။ရွှေပြောင်းနေထိုင်သူတွေအတွက်ရေဒီယိုလိုင်းတစ်လိုင်းပါဝင်ရက်သေးရွာတွေကရေဒီယိုနားထောင်သူတွေတည်တင်တည်တိုက်တာတွေကိုတင်ပြပေးမယ်။ရေဒီယိုလိုင်းတွေကိုထားရှိနိုင်ဖို့အတွက် Digital စနစ်နဲ့ FM လိုင်းတွေစီစဉ်ပေးဖို့ Mr. Chan ကတောင်းဆိုနေတာပါ။ဒီလိုအစီအစဉ်ရှိပေမဲ့လည်းသူ့ရဲ့ရေဒီယိုဌာနကိုတီးကြလွတ်လွတ်လပ်လပ်ရက်တည်နိုင်အောင်သူလှုပ်ဆောင်နိုင်မှမလားဆိုတာကိုလည်းမသိဘူးလို့သူကဝန်ခံပါတယ်Well all the media organization in Hong Kong are owned by the big Hong Kong ကသတင်းဌာနတွေအားလုံးကိုစီးပွားရေးလုပ်ငန်းကြီးတွေလုပ်ငန်းအစုအဖွဲ့ကြီးတွေကပိုင်ဆိုင်ကြပါတယ်သူတို့ရဲ့စီးပွားရေးလုပ်ငန်းခွဲတွေကတရုတ်မှာလည်းရှိနေပါတယ်အဲဒါကြောင့်သူတို့အဲ့ဒီစီးပွားရေးတွေကိုထိခိုက်မှာကြောက်ပြီးတရုတ်အစိုးရကိုဝေဖန်တာမျိုးမလုပ်ချင်ကြပါဘူး Mr. Chan season တက်ဆက်ပေးမဲ့ radio line ကတော့2012ခုနှစ်မှာစတင်ထုတ်လွှင့်နိုင်မယ်လို့ခန့်မှန်းရပါတယ်ရှင်ဒီနေ့ခေတ်နောက်ဆုံးပေါ် electronic ပစ္စည်းတွေထုတ်လုပ်ဖို့မရှိမဖြစ်လိုအပ်တဲ့ rare art sharper twin track ပစ္စည်းတွေဟာကမ္ဘာဈေးကွက်ထဲမှာတနည်းတခြားပို့ပြီးတန်ဖိုးတက်လာနေပါတယ်။ကမ္ဘာမှာ sharper ပစ္စည်းအများဆုံးထွက်တဲ့တရုတ်နိုင်ငံဆိုရင်ဒီ twin track ပစ္စည်းတွေနိုင်ငံခြားတင်ပို့ရာကိုကန့်သတ်တဲ့အထည်ဖြစ်လာပါတယ်။ VOA သတင်းတောင် George Putit ရဲ့သတင်းပေးပို့ချက်ကိုမတ်စုမြတ်မွန်ကတင်ပြပေးပါလိမ့်မယ်ရှင်။တိုးတက်နေတဲ့ဒီနေ့ခေတ်ပေါ်ပစ္စည်းတိုင်းဟာ rare art sharper twin track နဲ့မကင်းဘူးလို့ပြောရမှာပါ။ပတ်ဝန်းကျင်မှာနေ့တိုင်းသုံးနေမြင်နေတဲ့လက်ကင်ဖုန်းတွေကစလို့ video game တွေ၊သုံးပတ်မြင်ရုပ်မြင်သံကြားတွေအစုံ sharper twin track dressing တွေကိုအနည်းနဲ့အများနဲ့သုံးထားရပါတယ်။ဓာတုဗေဒဘာသာရပ်ကိုသင်ပူးတဲ့သူတွေဆိုရင်တော့ periodic table dressing စီရတဲ့မှာ leather knight series နဲ့Actinite series နှစ်ခုပေါင်းထားတဲ့ dressing တွေကို Sharper Twin Thread dressing တွေလို့သတ်မှတ်တယ်ဆိုတာသိကြမှာပါ။သူတို့ဟာ metal တတ်တုနဲ့ဂုံတတ်တီချင်းဆင်ပေမဲ့တခြားသောတတ်တု other metal တွေနဲ့ဂုံတတ်တီကွဲတဲ့အတွက်ထူးခြားနေတာဖြစ်ပါတယ်။ဘာဖြစ်လို့သူတို့ကို Sharper Twin Thread လို့ခေါ်ရပါသလဲ?
Washington DC မှာရှိတဲ့ Smithsonian အမျိုးသားပြတာရဲ့တဘာဝသမိုင်းဌာနကဘူမိဗေဒပညာရှင် Jeffrey Post ရှင်းပြတာကတော့ Rare is a bit of a miss. ရှားပါတယ်ဆိုတဲ့အသုံးကတော့ဒီမှာနည်းနည်းလေးလွဲနေပါတယ်။တချို့နေရာတွေမှာရှားပါတယ်လို့ပြောမဲ့စားပုံးရှုံနေတယ်လို့ပြောရင်ပိုကောင်းပါလိမ့်မယ်။ဘာလို့လဲဆိုတော့ဒီ Rare Art Sharper Dressing တွေကိုရှားဖွေလို့ရလို့ပါ။ကဘာမြေကြီးရဲ့မြေမှာအလွန်နေရာအတော်များများမှာရှားဖွေလို့ရပါတယ်။တန်တို့ချင်းနီတို့တွတ်တို့လိုပဲဒီရှားပါ dressing တွေဟာအတွေ့ရများပေမဲ့ပမာဏနည်းနည်းနဲ့နေရာပြတ်နေတဲ့အတွက်တနေရာတွေကနေပြီးတော့အများကြီးတူးဖော်လို့မရတာဖြစ်တယ်လို့ Mr. Post ကပြောပါတယ်။ဒါကြောင့်ဒီရှားပါ twin thread dressing တွေဟာကမ္ဘာဈေးကွက်ထဲမှာဈေးကြီးနေတာဖြစ်ပါတယ်။ရှားပါ twin thread dressing အမျိုးအစားတွေမှာပါတဲ့ Atrium ဆိုရင်ပြီးခဲ့တဲ့ဒီဇင်ဘာလတုန်းက1ကီလိုဂရမ်ကို82ဒေါ်လာပဲရှိခဲ့ပေမဲ့အခုလက်ရှိပေါက်ဈေးကဒေါ်လာ200ဈေးပေါက်နေပါတယ်။နောက်ထပ်ရှားပါ twin thread dressing တစ်ခုဖြစ်တဲ့ dysprosium ဆိုရင်လည်းအရင်တုန်းက1ကီလိုဂရမ်ကိုဒေါ်လာ900ပဲရှိခဲ့တာကအခုဆိုရင်ဒေါ်လာ1000လောက်ဈေးပေါက်နေပါတယ်။ electronic ပစ္စည်းတွေအပေါ်လူတွေအားကိုးလာကြတဲ့ခေတ်ကြီးမှာအခုလိုရှားပါ twin thread dressing တွေဈေးကြီးလာတာမဆန်းဘူးလို့ Mr. Post ကအခုလိုသုံးသပ်ပြပါတယ်။ You know the color images LCD ရောင်စုံရုပ်မြင်သံကြားတွေကွန်ပျူတာဖန်သားပြင်နေပုံမှာအရောင်နဲ့ပုံတွေပေါ်နေအောင်အသုံးပြုတဲ့မီးစုံတွေကရှားပါ twin thread dressing အမျိုးအစားထဲမှာပါပါတယ်။ electronic ပစ္စည်းတွေတဲကပစ္စည်းတော်တော်များများမှာရောတေးသေးကွေးကွေးလက်ကင်ဖုန်းတို့ကွန်ပျူတာအသေးစားတို့မှာလည်းရှားပါ twin thread dressing တွေကိုသုံးရပါတယ်။တရုတ်နိုင်ငံအတွင်းပိုင်းမွန်ဂိုလီးယားဒေသဟာဆိုရင် rare earth ရှားပါ twin thread တွေကိုအများဆုံးတူးဖော်တွေးနိုင်တဲ့နေရာဖြစ်နေပြီးတော့ဒီကမ္ဘာလုံးမှာတူးဖော်တွေးရှိသမျှရဲ့90%ရာခိုင်နှုန်းကျော်ကအဲဒီကနေထွက်နေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာလည်းရှားပါ twin thread dressing ရှားဖွေရေးလုပ်ဖို့အတွက်တောင်ကိုရီးယားနဲ့သဘောတူညီမှုရထားတယ်လို့ဒီဇင်ဘာလကပဲသတင်းတွေထွက်ပေါ်လာခဲ့ပါတယ်။ရှားပါ twin thread dressing တွေကိုဘယ်မှာထပ်ပြီးတော့ရှားတွေ့နိုင်မလဲလို့ကမ္ဘာတဝန်းကဘူမိဗေဒပညာရှင်တွေကအခုလိုမျက်ခြေမပြတ်ရှားဖွေနေကြတယ်လို့ပဲ electronic ပစ္စည်းတွေမှာသုံးထားတဲ့ရှားပါ twin thread dressing တွေကိုပြန်လည်အသုံးပြုနိုင်ဖို့အတွက်ကိုလည်းစိတ်ဝင်စားမှုတွေဟာပိုပြီးတော့များလာနေပါတယ်ရှင်။ဒီရန်နွမ်ဘာရီမင်္ဂလာဇုံတွဲပေါင်း 4,500 ကျော်ပါဝင်တဲ့စုပေါင်းမင်္ဂလာပွဲအခမ်းအနားကိုအင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်မှာဇူလိုင်လ19ရက်နေ့ကကျင်းပခဲ့ကြပါတယ်။တရားဝင်လက်ထက်စာချုပ်ရရှိဖို့အတွက်ဒေသအသီးသီးကမင်္ဂလာဆောင်ကျင်တဲ့သူတွေဒီမင်္ဂလာပွဲကိုတက်ရောက်ခဲ့ကြပါတယ်။စိတ်ဝင်စားစရာကောင်းတဲ့မင်္ဂလာပွဲအကြောင်းမတ်ခွန်ညူကတင်ပြပေးပါလိမ့်မယ်ခင်ဗျာ။တရားဝင်မင်္ဂလာပွဲကျင်းပဖို့အခက်အခဲရှိသူတွေအတွက်ဂျကာတာမြို့တော်အာဏာပိုင်တွေနဲ့အစိုးရမဟုတ်တဲ့ NGO အဖွဲ့အစည်းတချို့ကဥစည်းပြီးဇူလိုင်လ19ရက်နေ့ကဂျီလိုရာဘန်ကာနုအမျိုးသားအားကစားယုံကြည်မှပြုလုပ်ခဲ့တာပါတရဝင်းမင်္ဂလာဆောင်ထားတဲ့ transport အတွက်ဒီပွဲကိုလာခဲ့တာပါကုန်ကျစရိတ်ကလည်းမပေးရပါဘူးတရဝင်းလက်ထက်စာချုပ်ပျောက်ဆုံးသွားလို့ပြန်ပြီးတော့မင်္ဂလာဆောင်ကြတဲ့ဇုံတွဲတွေလည်းပါဝင်ကြပါတယ်ညဆရာခရင်ပူညာတို့ရဲ့တရဝင်းလက်ထက်စာချုပ်ပျောက်သွားတယ်လေအခုတော့တရားဝင်စာချုပ်ပြန်ရဖို့အခွင့်အလမ်းပေါ်လာတာပဲပေါ့အင်ဒိုနီးရှားနိုင်ငံမှာလက်ထပ်စာချုပ်ဟာမွေးစင်းလိုပဲအလွန်အရေးပါတဲ့အထောက်အထားဖြစ်ပြီးသားသမီးတွေကြောင်းအပ်တာကအစလက်ထပ်စာချုပ်ကိုတက်ဆိုင်သူတွေစီပြကြရပါတယ်စပပကောင်းမစ်ကင်တီတာဟန်ညာမံဘူတူကန်မကနာစီးရင်ရမတဲ့သူတွေဟာစားစရာနေစရာတွေတင်လိုအပ်တာမဟုတ်ပါဘူးဒီလိုတရားဝင်အထောက်အထားတွေရရှိဖို့ကလည်းနိုင်ငံသားတယောက်ရဲ့အခွင့်အရေးတစ်ရပ်အဖြစ်လိုအပ်ကြပါတယ်ယမ်မမီလီကီဟက်ဟက်အင်ဒိုနီးရှားနိုင်ငံမှာအစ္စလမ်ဘာသာ၊ခရစ်ယာန်ဘာသာ၊ကက်သလစ်ဘာသာ၊ဟိန္ဒူဘာသာ၊ဗုဒ္ဓဘာသာနဲ့ကွန်ဖျူရှပ်စ်အယူဝါဒကိုးကွယ်သူတွေကိုတရားဝင်ခွင့်ပြုထားပါတယ်။လူဦးရေ235သန်းရှိပြီး85ရာခိုင်နှုန်းကအစ္စလမ်ဘာသာဝင်တွေဖြစ်ကြတဲ့အင်ဒိုနီးရှားနိုင်ငံမှာတရားဝင်လက်ထပ်စာချုပ်မရှိဘဲပေါင်းသင်းနေထိုင်သူတွေကိုတရားမဝင်သူတွေအဖြစ်သတ်မှတ်ကြပါတယ်ရှင်။ဒီတစ်ပတ်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။VOA TV Magazine အစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲအထိတစ်ချိန်တနေ့ကို2ချိန်ထုတ်လွှင့်ပေးနေပါတယ်။လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်သစ်တွေကိုတင်ဆက်ပေးပါအောင်မယ်ရှင်။ရွှေလန်းချမ်းမြေကြပါစို့ခင်ဗျာ။